ားလုံးပဲမင်္ဂလာပါ။တနင်္သာရီထပ်ပိတ်တွေအကျွဲပုံမှန်တင်ဆက်နေတဲ့ podcast season ကနေကြိုဆိုပါရစေ။ဒီနေ့မှာတော့ဆောင်းပါရှင်ဝီချာရေးသားထားတဲ့ Sally Charity ကပ်ဘေးဒုက္ခကပုံရိပ်မြင့်တင်ဖို့အတွက်စင်မြစ်တစ်ခုဖြစ်လာနေပြီလားလို့အမိရတဲ့အကျွဲမြင်လေးကိုတင်ဆက်လိုက်ပါရစေ။ Sally Charity ကပ်ဘေးဒုက္ခကပုံရိပ်မြင့်တင်ဖို့အတွက်စင်မြစ်တစ်ခုဖြစ်လာနေပြီလားဆိုရှယ်မီဒီယာအကောင့်နဲ့ခင်မှာလူသိများထင်ရှားသူတွေအနုပညာရှင်တွေဟာအများသူငါရဲ့အမြင်တွေကိုလွှမ်းမိုးဖို့အများသူငါရဲ့တတိပြုမှုကိုရရှိဖို့နဲ့အရေးကြီးတဲ့အကြောင်းကိစ္စတွေကိုစွန့်ဦးချဖို့အသိပညာပေးဖို့social media platform တွေကိုနီလန်ပေါင်းစုံနဲ့အသုံးပြုကြပါတယ် social media ရဲ့စွမ်းပကားကလည်းအလွန်မင်းအစွမ်းထက်ပါတယ် facebook youtube နဲ့ instagram လိုမျိုး platform တွေကထင်ရှားကျော်ကြားသူတွေနဲ့အနုပညာရှင်တွေကိုသူတို့ရဲ့ပရိသတ်တွေချစ်ခင်သူတွေနဲ့တိုက်ရိုက်ချိတ်ဆက်နိုင်တယ်တဘဝဘိန်းအန္တရာယ်ကယ်ဆယ်ရေးအပအဝင်ပရဟိတလုပ်ငန်းတွေမှာပရိသတ်တွေနဲ့အတူတကွပူးပေါင်းပါဝင်နေကြသလိုပရိသတ်တွေကလည်းသူတို့နဲ့အတူပူးပေါင်းပါဝင်အားဖြည့်နိုင်ကြတယ်။ဆိုရှယ်မီဒီယာတွေကဒီလိုပရဟိတလှုပ်ရှားမှုတွေကိုအရေးတကြီးဖော်ပြကြသလိုကြောက်ကြသူတို့ကလည်းသူတို့ရဲ့ဆိုရှယ်မီဒီယာပလက်ဖောင်းတွေကနေသူတို့ရဲ့လှုပ်ဆောင်ချက်တွေကိုဂုဏ်ယူဝင့်ကြွားစွာနဲ့ဖော်ပြလေးရှိပါတယ်။တနည်းအားဖြင့်တော့ထင်ရှားကြောက်ကြသူအချို့ဟာသူတို့ရဲ့ဩဇာပါဝါကိုဆိုရှယ်မီဒီယာကနေတဆင့်တိဆောက်ကြပါတယ်။ဒီလိုဩဇာအာဏာတိဆောက်ခြင်းနဲ့အတူတိမ်တန်းချီတဲ့လူပလေးသက်စီကိုရောက်ရှိသွားတဲ့တပ်ပုံတွေပြောဆိုချက်တွေရဲ့ဆိုကြတဲ့ရောက်မှုတွေကိုဘလို့တောင်းဝန်ယူကြမလဲဆိုတဲ့မိကုန်းပဲဖြစ်ပါတယ်။ကြည်ကြီးတာငလျင်တဲ့မုန်တိုင်းတွေလိုတဘဝဘေးအန္တရာယ်တွေနဲ့ကုညီကယ်ဆယ်ရေးလုပ်ငန်းတွေအတွင်း၎င်းတို့ရဲ့ပုံရိပ်ကိုမြင့်တင်ဖို့အထူးသောအနုပညာရှင်နဲ့ကြောက်ကြသူတွေဟာဆိုရှယ်မီဒီယာကိုသုံးကြပါတယ်။ဒီလိုအတုံးပြမှုနဲ့ပတ်သက်ပြီးလက်တလုံးမှာတော့ကျင့်ဝတ်ပိုင်းဆိုင်ရာစိုးရိမ်မှုတွေဝိယောတိတွေကြီးထွားလာပါတယ်။တဘောကဘိန်းအန္တရာယ်တွေအပြီးထိခိုက်ခံစားရတဲ့ဒေသတွေကိုတွားရောက်လည်ပတ်တာလှူဒန်းတာနဲ့ဘေးဒုက္ခခံစားရသူတွေနဲ့ထိတွေ့ဆက်ဆံတာတွေကိုထင်ရှားကျော်ကြားသူတွေရဲ့လူမှုကွန်ရက်စာမျက်နှာတွေမှတဆစ်ဖြစ်စေမီဒီယာတွေမှတဆစ်ဖြစ်စေမကြာခဏဆိုသလိုမြင်တွေ့နေရပါတယ်။စိတ်စေတနာအရင်ခံတဲ့ဒုက္ခရောက်နေသူတွေကိုကူညီပေးတာတွေရှိသလိုရုပ်တရက်ကြည့်ရင်တော့စေတနာရှိပုံပေါ်နိုင်တော့လေဒီလှုပ်ဆောင်ချက်တွေဟာစစ်မှန်တဲ့လူသားချင်းစာနာမှုဆိုင်ရာအာထုံးမှုထက်မိမိကိုမြင့်တင်ရင်အတွက်ပုံမအသုံးချလာရင်တော့ကျုံ့ဆိုင်ရာအဆိုးရစေရပါကြောက်ကြသူဆယ်လီတွေဟာတဘောကဘေးဒဏ်ခံရသူတွေနဲ့အတူဓာတ်ပုံတွေတင်လင်းရှိသလိုအင်တာဗျူးတွေပြုလုပ်က၎င်းတို့ရဲ့ဆိုးရွားလှသောအတွေ့အကြုံများကိုပြန်လည်ပြောပြဖို့တောင်းဆိုတာတွေလည်းတွေ့နေရပါတယ်။နောက်တော့ဒီဒမ်ဘိုတွေအင်တာဗျူးအကြောင်းအရာတွေဟာအမှန်တကယ်ထိခက်ခံစားရသူတွေ OA စီးစိမ်နဲ့အသက်ဆုံးရှုံးရသူတွေရဲ့အမှန်တကယ်လိုအပ်ချက်နဲ့ဂုဏ်သိက္ခာကိုအရေးတကြီးထက်သွင်းစဉ်းစားတာမျိုးမရှိပဲချော့ကြသူတွေရဲ့ကရုဏာစာနာမှုနဲ့ရက်ရောမှုကိုပြသဖို့တချို့ကအသုံးပြုချပါတော့တယ်။ဒီနေရာမှာမေးစရာမေးခွန်းတွေအများပြပေါ်လာပါတယ်။ဥပမာအားဖြင့်အိုမဲအိမ်မဲဖြစ်ချေရသူအပါဝင်အသက်မွေးဝမ်းကြောင်းမှုဆုံးရှုံးခဲ့ရတဲ့ရေပင်ဒုက္ခတွေတွေကိုကင်မရာရှေ့ခေါ်ယူတပ်ပုံရိုက်တာဗီဒီယိုရိုက်တာအင်တာဗျူးတာဒါမှမဟုတ် live လွှင့်တာတွေလှုပ်ဆောင်တဲ့နေရာမှာခရယကန်ရှင်တွေရဲ့ခွင့်ပြုချက်ရယူခဲ့ပါသလားဒီတပ်ပုံဗီဒီယိုနဲ့အင်တာဗျူးတွေကိုဘလို့အသုံးပြုမယ်ဆိုတာမျိုးရောတည်တည်ချာချာရှင်းပြပြီးသဘောတူညီမှုရယူခဲ့ပါသလားထိခက်ခံစားရသူတွေရဲ့စင်ရဒုက္ခဝေဒနာတွေနာကျင်မှုတွေကိုမိမိရဲ့ပုံရိပ်မြင့်တင်ဖို့နီလန်တစ်ခုအဖြစ်အသုံးပြုမိနေပြီလားမိမိရဲ့ကိုယ်ရည်ကိုယ်တော်ပုံရိပ်မြင့်တင်ခြင်းလိုပဲဖြစ်ဖြစ်အများသူကအကျုံအမြတ်အတွက်ပဲဖြစ်ဖြစ်၎င်းတို့ဤစင်ရဒုက္ခကိုထုတ်ဖော်ပြသအသုံးပြုခြင်းဟာလူသားဆန်တဲ့အပြုမူရောဟုတ်ပါရဲ့လားနောက်ထပ်တွေးဆစရာကစစ်မှန်တဲ့ပရဟိတလုပ်ငန်းနဲ့ပုံရိပ်မြင့်တင်ခြင်းအကြောင်းကမြင်ပါခက်ပါပါလေးပဲရှိမှထင်ပါရဲ့ရေဘေးတဲ့သူတွေကိုအစာအတောင့်တွေဝေငှ့ပေးနေတဲ့ကြော်ကြသူတို့ကိုပြတဲ့ post တစ်ခုမှာ like ထောင်ပေါင်းချီရနိုင်ပါတယ်ဒါပေမဲ့
မေးစရာရှိတာကအထက်ကဥတီချက်ကဘာလဲဆိုတာပါလိုအပ်နေသူတွေကိုကူညီဖို့လားဒါမှမဟုတ်မိမိရဲ့ပုံရိပ်ကိုမြင့်ချင်တာလားလှူဒန်းတာအကူအညီထောက်ပံ့ပေးတာကပြဿနာမဟုတ်ပေမဲ့ဒီလိုလှူဒန်းတဲ့လုပ်ရတွေကိုအများပြည်သူတို့တင်ပြပုံတင်ပြနေမှာမိကုံထုတ်စရာတွေဝီယောဒီတွေရှိတယ်လို့မြင်မိပါတယ်ကြော်ကြားသူအချို့ဟာသူတို့ရဲ့ကယ်ဆယ်ရေးကုညီရေးလုပ်ငန်းတွေကိုအများပြည်သူအာရုံစိုက်အောင်လုပ်ခြင်းဖြင့်ချစ်ခတ်ခံစားရသူတွေအရေးတကြီးလိုအပ်နေတဲ့လိုအပ်ချက်တွေအကြောင်းအရာတွေကိုလူတွေကြားမှိမ့်မိတ်သွားနိုင်ပြီး၎င်းတို့ရဲ့သူရဲကောင်းဆင်ဆံလုပ်ရတွေကိုသာလူတွေကပုံမအာရုံစိုက်လာနိုင်ပါတယ်ချစ်ခတ်ခံစားရသူတွေရဲ့ဆင်းရဲဒုက္ခများကိုဗဟုပြုတပ်ပုံတွေရိုက်ကပို့စ်တွေတင်နေမဲ့အစားကြော်ကြားသူတွေဟာလက်တွေ့ပြဿနာတွေကိုမိမောင်းထုံပြကအမှန်တကယ်ကူညီနိုင်ဖို့ကိုအာရုံစိုက်ပုံကောင်းမလားလို့မြင်မိပါတယ်ဘယ်သူကအကူအညီပေးနေတယ်ဆိုတာအစားဘာတွေအမှန်တကယ်လိုအပ်နေတာလဲဆိုတာကိုဆိုရှယ်မီဒီယာပေါ်မှာမိမောင်းထုံပြစီလိုပါတယ်ဒီလိုနည်းနဲ့အခြားသူတွေကဘလို့ပတ်ဖို့ကူညီနိုင်တယ်တပြိုင်တည်းနဲ့အမှန်တကယ်လိုအပ်ချက်တွေနဲ့ကဲဆယ်ရေးတွေကိုထိထိရရဝိုင်းဝန်းဆောင်ရွက်နိုင်ဖို့အလေးထားနိုင်ပါတယ်။နောက်မိမိတို့ရဲ့ဆိုရှယ်မီဒီယာပေါ်ကဩစာကိုအသုံးပြုပြီးတဘောဝဘေးအန္တရာယ်တွေရဲ့အကြောင်းရင်းတွေကိုအများပြည်သူပုံမို့တတိပြုမိစေဖို့နဲ့အားပေးကူညီနိုင်ပါတယ်။တဦးချင်းစီရဲ့လှုပ်ဆောင်မှုထက်ပုံမို့ကြီးမားသောအကြောင်းအရာတွေကိုအာရုံစိုက်နိုင်ရင်ပိုကောင်းပါမယ်။နောက်ထပ်တတိမူစရာကထိခိုက်သိဆုံးသူတွေရဲ့ဇလန်းတွေပုံတွေကိုမျှဝေမယ်ဆိုရင်တင်ကျုပ်အကြောင်းကြားသဘောတူညီမှုရယူဖို့အရေးကြီးပါတယ်။ဆိုလိုတာကဒီပုံတွေအဖြစ်ပြက်အကြောင်းအရာတွေကိုဘယ်နည်းဘယ်ပုံအသုံးပြုမယ်ဆိုတာကိုရှင်းရှင်းလင်းလင်းရှင်းပြဖို့နဲ့ထိခိုက်ခံစားရသူကအသုံးမပြုဖို့စံတားရှိတယ်ဆိုရင်လေ၎င်းတို့ရဲ့ဆုံးဖြတ်ချက်ကိုလေးစားလိုက်နာရပါမယ်။ဘေးအန္တရာယ်ကြောင့်ထိခိုက်ခံစားရသူတွေရဲ့ဂုဏ်သိက္ခာနဲ့ဆုံးဖြတ်ခွင့်ဟာပရမဦးစားပေးဖြစ်ရပါမယ်။နောက်ဆိုအနေနဲ့ပြောလိုတာကတော့ကြော်ကြားသူတွေက၎င်းတို့ရဲ့ဆိုရှယ်မီဒီယာပလက်ဖောင်းတွေကတဆင့်ကောင်းကျိုးလိုလာပြီးကောင်းမှုပြုတာပေါ်ပြကြတာတွေကိုအပြစ်ဆိုဖို့မရှိပါ။ဒါပေမဲ့ဒီလိုကောင်းမှုပြုရာတွင်သို့မဟုတ်ပရာဟိတလုပ်ငန်းများကိုလုပ်ကင်ရာတွင်၎င်းတို့ရဲ့လှုပ်ဆောင်ချက်တွေကိုဆိုရှယ်မီဒီယာမှာပေါ်ပြတဲ့နေရာမှာတော့ကျင့်ဝတ်ဆိုင်ရာဝီယောဒီတွေရှိနေတာကတော့အမှန်ပဲဖြစ်ပါတယ်။ထိခိုက်ခံစားရသူတွေရဲ့ဆင်းရဲဒုက္ခတွေကိုကိုရေးကိုတာမြင့်တင်ရဲ့အတွက်သုံးနေတာဆိုရင်တော့ခေါင်းကျုံကိုနိုင်တီမှာမဟုတ်တဲ့အပြင်လူသားချင်းစာနာမှုစိတ်ဓာတ်ကိုပါထိခိုက်စေပါတယ်ထင်ရှားကြော်ကြသူများနဲ့အမှုပညာရှင်တွေအနေနဲ့ကျင့်ဝတ်နဲ့ညီထောက်ပတ်ကူညီလူတန်းချဖို့နဲ့လူတိုင်းရဲ့ဂုဏ်သိက္ခာကိုအလေးထားပြီးမိမိပုံရင်မြင့်တင်ရေးထက်စေတနာတရားတရားထက်တန်စွာနဲ့ကောင်းမှုမြတ်လို့ကောက်အောင်ကြိုး၍ခေါင်းကျုံကိုနိုင်တီစေမင်းဆိုတဲ့လောကသားရာဆုံးမစာအတိုင်းပြုမူပြီးပေါ်ပင်ဟံပြပရာဟိတအစာဆံပြပရာဟိတလုပ်ငန်းများကိုလှုပ်ဆောင်နိုင်စေဖို့ဆန္ဒပြုလိုက်ရပါတယ်ဝိဇာ